တနင်္ဂနွေသားသမီးတွေကျွန်တော်တို့2023ခုနှစ်မှာကိုယ်ပိုင်လုပ်ငန်းကိစ္စရိုင်းနဲ့ပတ်သက်တဲ့အပိုင်းမှာလနှစ်အစပိုင်းတွေမှာအခက်အခဲမျိုးစုံနဲ့ကြော်ဖြစ်ရတဲ့တဲ့ကျွန်တော်လုံတမအခက်အခဲဖြစ်တာတွေလုပ်ငန်းကိစ္စရိုင်းနဲ့ပတ်သက်ပြီးအဆက်တွဲကျွန်တော်တို့ပြတ်တောက်တာတွေဒါမှမဟုတ်လို့ရှိရင်လုပ်ငန်းကိစ္စရိုင်းနဲ့ပတ်သက်ပြီးတော့ငွေကုန်ကြေးကျများတာတွေတနင်္ဂနွေသား
ကိစ္စတွေမှာတမျိုးဒီစိတ်ပြက်လက်ပြက်လုပ်ငန်းကိစ္စတွေမှာကြုံတွေ့လာရနိုင်ပါတယ်အဲ့ဒီမှာကျွန်တော်တို့လေးလပိုင်းနောက်ပိုင်းမှာဆိုရင်တော့ရောင်းမဲ့ဝယ်ပန်းတွေပြန်လည်ပြီးတော့အားကောင်းလာတယ်เนาะပြီးွားတဲ့ခါကျရင်ကျွန်တော်ရောင်းမဲ့ကိစ္စလေးတွေဖြစ်ထွန်းလာတယ်ဒါကြောင့်မလို့တရင်ကလေးသားသမီးတွေကလေးလပိုင်းနဲ့ရှစ်လပိုင်းအတွင်းမှာကိုယ့်ရဲ့လုပ်ငန်းကိစ္စတွေပြန်လည
ဒီလိုပိုင်းခြားမျိုးမှာခီးသွားလုပ်ငန်းတွေနဲ့ပတ်သက်ပြီးတော့လုံဆောင်နေတဲ့လူတွေနိုင်ငံခြားနဲ့ကုန်ကွယ်ပေးနေတဲ့လူတွေနဲ့ပတ်သက်ပြီးတော့ဖြစ်ထွန်းလာမယ်ကိုပိုင်လုပ်ငန်းလေးတွေနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ဒီနှစ်စနဲ့မတူဘဲနှစ်အလယ်မှာတော့နည်းနည်းလေးအယောင်းဝယ်လေးတွေပြန်နေပြီးတော့ဖြစ်ထွန်းလာမယ်ကိုပိုင်လုပ်ငန်းလေးတွေနဲ့ပတ်သက်ပြီးတော့လုံဆောင်န
ကျွန်တော်ပြောမှာပေါ့နော်ဒီကိုယ့်ရဲ့လုပ်ငန်းကိစ္စတွေမှာအခြေချမှုတွေအောင်မြင်မှုကောင်းတွေနဲ့ပတ်သက်ပြီးတော့တွေ့ချင်တဲ့ဆိုတဲ့အချိန်ကြီးပိုင်းခြားမျိုးတွေနိုင်ငံခြားတွေနဲ့ဆက်သူရှယ်ယာလုပ်တဲ့လူတွေတွေ့ကြတော့ကျွန်တော်၄လပိုင်းနဲ့၈လပိုင်းမှာပုံမှန်ပြီးတော့ကောင်းမွန်တဲ့ကံကြမ္မာတစ်ခုကိုပိုင်ဆိုင်ရဖို့အတွက်အလားအလာကောင်းတွေရှိလာနိုင်တယ်။၈လပိုင်းနဲ့၁
ဒီကျောင်းလာတတ်တယ်ဒါကြောင့်မလို့တနင်္ဂနွေသာသမီတွေရဲ့ကံကြမ္မာကိုကျွန်တော်ဒီတဲရော့နဲ့ကြီးတဲ့အခါမှာနှစ်ဆပိုင်းမှာတော့ပိုးစုပ်ပဆက်အားနေပြီးတော့ဟိုဆိုးဝါးမှုများစွာနဲ့ကြုံတွေ့ရတတ်တယ်ပေါ့နော်ဒါပေမဲ့ကျွန်တော်လေးလပိုင်းနောက်ပိုင်းကြောက်လာတဲ့အပိုင်းမှာတော့တနင်္ဂနွေသာသမီတွေရဲ့ကိုယ်ပိုင်လုပ်ငန်းမှာထိုက်တင်တဲ့လောက် အကောင်မှုတွေထိုက်တဲ့လောက်ပြည်လေမှုတွေနဲ့ရရှိလာပြီးတော့နှစ်ကုန်ပိုင်းမှာဆိုရင်လုပ်ငန်းကိစ္စတွေမှာအကိုအတွက်အဆင်ပြေမှုအောင်မြင်မှုတွေနဲ့ပတ်သက်ပြီးတော့တွေးကြုံလာရနိုင်ပါတယ်အထူးဖြင့်ကောင်းမွန်နေတဲ့လုပ်ငန်းတွေကိုပေါ်ပြပေးပါဆိုလို့ရှိရင်တော့ကျွန်တော်တို့နှစ်ကုန်ဒီစောင်းရာသီပေါ့နော်ကျွန်တော်ဒီရှစ်လပိုင်းနဲ့ဆယ့်နှစ်လပိုင်းမှာလုပ်ငန်းကိစ္စတွေနဲ့ပတ်သက
ငွေကြေးကိစ္စရိုင်းနဲ့ပတ်သက်တဲ့အပိုင်းတွေမှာတော့ကျွန်တော်ဒီ12လပိုင်း1လတာလုံးမှာတနင်္ဂနွေသားသမီးတွေကငွေကြေးပိုရှန်နေဆိုတာမရှိပါဘူးเนาะအမြဲတမ်းငွေကြေးကိစ္စရိုင်းနဲ့ပတ်သက်တဲ့လိုအပ်မှုတွေအစမပြေမှုတွေငွေကြေးဘလောက်ပဲလဲပတ်တယ်ပဲပြောပြောငွေဘလောက်ဝင်တယ်ပဲပြောပြောကို့အတွက်ဒီတစ်နှစ်တာအတွက်ကတော့ဟိုအမှန်တမ်းပြောမယ်ရွှေတစ်ချက်သားတော့မစုမိလောက်တော့ဖြစ်လာနိုင်တယ်ပေါ့နော်ဆိုတော့တစ်ဖက်မှာတော့ငွေဝင်တယ်ဒါပေမဲ့တစ်ဖက်မှာငွေကုန်ကြေးကျဖြစ်ပေါ်မှုတွေကအမှန်တမ်းများနေတဲ့အတွက်ကြောင့်လို့တနင်္ဂနွေသားသမီးတွေလုပ်ငန်းအောင်မြင်မှုကိုပဲတိဆောက်လို့ရမယ်ငွေကြေးကိစ္စရိုင်းနဲ့ပတ်သက်ပြီးတော့အမျက်ဆုံးရရှိမှုတွေငွေစုမိစောင်းမိမှုတွေကတော့ဒီကျွန်တော်2022မှာတော့တနင်္ဂနွေသားသမီးတွေကဘလုံးမှမဖြစ်နိုင်တဲ့အပိုင်းခြားဖြစ်ပါတယ်နောက်တစ်ခါငွေကြေးကိစ္စရိုင်းနဲ့ပတ်သက်ပြီးတော့အထူးဂရုစိုက်ရမယ်အပိုင်းခြားကတော့ကျွန်တော်ဒီ4လပိုင်းနဲ့8လပိုင်းခြားမှာတနင်္ဂနွေသားသမီးတွေကမိတ်ဆွေအပေါင်းအသင်းတွေနဲ့လုပ်ငန်းတွဲဆက်ပြီးတော့လှုပ်ဆောင်တာမျိုးတွေငွေအချီးငှားပြုလုပ်တာမျိုးတွေယင်းနှီးမြုံနှံမှုပြုလုပ်တာမျိုးတွေဟာကိုယ့်အတွက်အားနည်းနေတဲ့အချိန်ကြီးပိုင်းခြားတစ်ခုဖြစ်တယ်။အမားရင်းတစ်ခုခုဖြစ်ပေါ်တတ်တယ်။ဆုံးရှုံးမှုတစ်ခုခုဖြစ်ပေါ်တတ်တယ်။ဒါကြောင့်မို့တနင်္ဂနွေသားသမီးတွေငွေကြေးကိစ္စရနဲ့ပတ်သက်တဲ့အပိုင်းမှာတော့ကျွန်တော်တို့၄လပိုင်းနဲ့၈လပိုင်းကြားမှာအမှန်တန်သတိထားရမယ့်အချိန်ကြီးအပိုင်းခြားတစ်ခုဖြစ်ပါတယ်။ဒီလိုပိုင်းခြားမှာငွေကြေးကိစ္စရနဲ့ပတ်သက်ပြီးထိခိုက်နေတာဆုံးရှုံးမှုတွေအမှန်တန်ဖြစ်လာနိုင်ပါတယ်။အဲ့တော့ဒါတော့ငွေကြေးကိစ္စရည်နဲ့ပတ်သက်ပြီးတော့အပိုင်းခြားတွေခေါ်ကြပေးခြင်းဖြစ်တယ်။ကျန်းမာရေးကိစ္စရည်နဲ့ပတ်သက်လာတဲ့အခါကျတော့ဒီနှစ်ဆပိုင်းမှာတော့ကျန်းမာရေးကိစ္စရည်နဲ့ပတ်သက်ပြီးတော့အားကောင်းတယ်။ကျန်းမာရေးမကောင်းနေတဲ့လူတွေကျန်းမာရေးကိစ္စရည်နဲ့ပတ်သက်ပြီးတော့အရင်ကျွန်တော်တို့အရင်နှစ်တွေတုန်းကကျန်းမာရေးညံ့နေတဲ့လူတွေပြန်လည်ပြီးတော့တက်တာပြောင်းပြောက်ကင်းလာမဲ့နှစ်အပိုင်းခြားဖြစ်ပါတယ်။ဒါကြောင့်မို့ကျန်းမာရေးကိစ္စရည်နဲ့ပတ်သက်ပြီးတော့ထောက်ပတ်ကောင်းများစွာတွေနဲ့ပတ်သက်ပြီးတော့ကြုံတွေ့လာရတတ်တယ်ဒီကျွန်တော်တို့ဒီ4လပိုင်းနဲ့8လပိုင်းကြားထဲမှာယောဂလေးနည်းနည်းလေးပြန်နေချူချာတာမျိုးတွေတော့တွေ့ကြုံလာမယ်။ဒါပေမဲ့ជីကြီးမားမားဖြစ်ပေါ်တော့မျိုးတော့မဟုတ်ဘူးပေါ့เนาะ။အထူးသဖြင့်ကတော့ကျွန်တော်ထိကြိုက်ဒဏ်ရာတွေမကြာခဏဆိုလိုရတာမျိုးတွေခန္ဓာကိုယ်နာကျင်ကြိုက်ခဲတာတွေအဲကျွန်တော်အရိုးစစ်ပိုင်းတွေနဲ့ပတ်သက်ပြီးဒုက္ခပေးတာမျိုးတွေတော့ဒီနှစ်ပိုင်းတွေမှာတွေ့ကြုံလာမယ်။ဒါပေမဲ့ဆိုးဆိုးဝါးဝါးဖြစ်ပေါ်တာမျိုးတော့မဟုတ်ဘူး။ကို့အတွက်တော့ဒီနှစ်တစ်နှစ်တာလုံး2022ခုနှစ်တစ်နှစ်တာလုံးမှာကျမရင်းနဲ့ပတ်သက်ပြီးခြုံငုံကြည့်မယ်ဆိုလို့ရှိရင်တော့ကောင်းတဲ့ဘက်ကိုဥတည်ပြီးသွားနေတယ်။ဒါကြောင့်မလို့ကျမရင်းဒီထိုင်မကောင်းဖြစ်နေတဲ့လူတွေအထုကယူဆိုင်ပါဒီနှစ်ပိုင်းခြားမှာကိုယ့်အတွက်ကျမရင်းပြန်လဲပြီးတော့အားကောင်းလာနိုင်တဲ့အပိုင်းခြားဖြစ်ပါတယ်။
Today we are talking about the ဒီနေ့ကျွန်တော်လာမယ့်2024ခုနှစ်အတွက်အခြေအနေနဲ့ပတ်သက်တဲ့ကံကြမ္မာဖြစ်ပါတယ်အခြေအနေကိစ္စမှာတရင်ကလေးတာသမီတွေကတလပိုင်းနဲ့၄လပိုင်းကြာမှာအခြေအနေကိစ္စတွေမှာလုံပြီးလောက်ရတယ်လောက်တတ်ပါတယ်ချစ်တဲ့စိတ်နဲ့ပဲလုံလို့ငုံတဲ့စိတ်နဲ့ပဲလုံလို့မဖြစ်တဲ့မဖြစ်တတ်တာတွေကျွန်တော်တို့ပြုလုပ်မိမဲ့အချိန်ကြီးပိုင်းခြားတစ်ခုဖြစ်ပါတယ်အဲ့ဒီပြုလုပ်မိတဲ့အမှားယူန
be twitching nigh at a day. Tajam wrote a night on the Ningle, Tata Media, Chiki sign, and Pata be teen chinness, so not a la vine, Lila vine, Jarema, Koya Seku, a dead night, so Ting Choku, Luame, Lobby, Lobyari, the Zodotus of Gantu Lode Pony, Piwara Kaja, and Kuye. ချစ်သူရဲ့အားနေချက်တွေကိုထုံးနေပြီးတော့ပြောဆိုမှုတွေကိုဒီလိုမျိုးတလပိုင်းနဲ့၄လပိုင်းကြာမှာမပြုတ်လို့တင်ဘူးကိုယ်တော်ကံညက်နေတဲ့ပိုင်းခြားဖြစ်တဲ့အတွက်ကြောင့်လို့အခြေအကျတစ်ခုပြိုကွဲပျက်စီးသွားတဲ့အထိဖြစ်ပေါ်လာနိုင်တဲ့အခြေအနေပိုင်းခြားတစ်ခုဖြစ်တယ်။တခါလေဒီတလပိုင်းနဲ့၄လပိုင်းမှာအခြေအကျစမှာမှားမှန်မှန်ကိုထင်ရအောင်ကိုဇတိယုတ်လုံနေတာတွေဟာကိုယ့်ရဲ့အခြေအကျစတ
ပါဆိုရင်တနင်္ဂနွေသားသမီးတွေတက်လာပိုင်းနဲ့လေးလာပိုင်းဒီစကူးမဲ့ကိုအချိန်လေးမှာအခြေအကိစ္စမှာတော်တော်လေးခရုစိုက်ဖို့အတွက်တော့လိုအပ်နေတယ်။ဒါပေမဲ့စိုးစိုးဝါးဝါးကြီးကြီးမားမားဖြစ်တာလားဆရာကံရညံ့နေတာလားဆိုတော့မဟုတ်ဘူး။ကိုယ့်ရဲ့ပြုမှုဘုံမတည်တတ်မှုကိုယ့်ရဲ့ပြုမှုဘုံအဲကျွန်တော်တို့ဒေချောက်ကိုယ့်ရဲ့အခြေအကိစ္စတွေမှာအပြောင်းလဲဖြစ်ပေါ်လာတယ်။ အဲ့တော့လေးလပိုင်းကနေပြီးတော့ကျွန်တော်ရှင်းလပိုင်းကြော်လွန်သွားပြီဆိုရင်တော့တနင်္ဂနွေသားသမီးတွေကအခြေအကိစ္စမှာထိုက်တင့်တဲ့ကံကောင်းမှုမျိုးတွေနဲ့ပတ်သက်ပြီးတွေးကြုံလာတတ်တယ်။အဲ့တော့လေးလပိုင်းနဲ့ရှင်းလပိုင်းကြားမှာကိုချစ်သူနဲ့ခရီးသူသူထွက်ရတာမျိုးတွေအကိုချစ်သူနဲ့ပြောတာဆိုတာတဲ့ကိစ္စတွေတိုင်ပင်ထားတဲ့ကိစ္စတချို့တွေအောင်မြင်လာတာမျိုးတွေမမျှော်လင့်ထားပဲနဲ့ကိုချစ်သူ
တွက်ကံကောင်းမှုရရှိနေတယ်။ဒီလိုအချိန်လေးမျိုးမှာကျွန်တော်တို့ချက်သူမရှိတဲ့ FA တွေနော် FA တွေ single တွေနော်အဲ့တော့ကျွန်တော်တို့၄လပိုင်းနဲ့၈လပိုင်းကြားမှာကိုနဲ့ရေချားမြေချားမှာရှိနေတဲ့သူတွေနဲ့အချစ်ကျိုးနှောင်ပတ်ပြီးတော့ချက်သူတွေဖြစ်လာနိုင်ဖို့အတွက်ခွင့်လန်းကောင်းတွေရရှိနေတယ်။ဒါကြောင့်မလို့ကျွန်တော် single တွေအနေနဲ့ကတော့ကျွန်တော်၄လပိုင်းနဲ့၈လပိုင်းကြားထဲမှာချက်သူရဖို့အတွက်အခွင့်လန်းကောင်းတွေအမတန်အားကောင်းနေတဲ့အချိန်ဒီအပိုင်းခြားတစ်ခုဖြစ်တယ်အ၈လပိုင်းနဲ့ကျွန်တော်၁၂လပိုင်းမှာတော့တနင်္ဂနွေသားသမီးတွေကအခြေရေးကိစ္စကိုအချိန်မပေးနိုင်ပဲနဲ့ကိုယ့်ရဲ့လူမှုရေးကိစ္စတွေကိုယ့်ရဲ့ကိုယ်ရေးကိုယ်တာကိစ္စတွေမှာအချိန်ပေးမှုများနေတတ်ပါတယ်။ဒါကြောင့်မလို့ကိုတိဆောက်ထားတဲ့အခြေရေးကိုအဲကျွန်တော်တို့အချိန်မပေးနိုင်တဲ့အပေါ်မှာကိုယ့်ချစ်သူကကိုယ့်ကိုညှူဆူခြင်းညှိဖိအားပေးခြင်းညှိတွေးကြုံလာတတ်တယ်။ဒါကြောင့်မလို့တနင်္ဂနွေသားသမီးတွေအခြေရေးကိစ္စဘယ်အချိန်ကံကောင်းလဲဒီနှစ်မှာပြောမယ်ဆိုလို့ရှိရင်၄လပိုင်းနဲ့၈လပိုင်းဟာတနင်္ဂနွေသားသမီးတွေအတွက်အခြေရေးကိစ္စမှာကံကောင်းဆုံးအပိုင်းခြားဖြစ်တယ်။လေးလပိုင်းနဲ့ဒီတလပိုင်းနဲ့လေးလပိုင်းကြားမှာတော့တနင်္ဂနွေသားသမီးရဲ့အခြေအကျကိစ္စရင်းနဲ့ပတ်သက်ပြီးပြောဆိုအပြုမူအနေထိုင်ဆင်ခြင်ရပဲเนาะအဲ့တော့ကျွန်တော်ဒီ၈လပိုင်းနဲ့၁၂လပိုင်းနှစ်ကုန်လတွေမှာဆိုရင်တော့စစ်ပီစီမှုအမတန်အခြေအကျကိစ္စမှာစစ်ပီစီမှုအမတန်များတဲ့အချိန်ဒီပိုင်းခြားတစ်ခုကြော်ဖြတ်ရတတ်ပါတယ်โอเคဒီလောက်ဆိုရင်အခြေအကျကိစ္စပြည့်စုံတော့ပြီထင်ပါတယ်အင်တော်ကြီးကိစ္စရင်းနဲ့ပတ်သက်ပြီးတော့တနင်္ဂနွေသားသမီးဒီလာမယ့်2020နဲ့2ခုနှစ်မှာအမတန်ကံကောင်းနေတဲ့နှစ်အပိုင်းခြားလို့သုံးသပ်ပြီးဟောကြားရမယ့်အချိန်ကြီးပိုင်းခြားတစ်ခုဖြစ်ပါတယ်။အထူးကြိုးစားရမယ့်လတွေမှာတော့ကျွန်တော်တို့ဒီလဆနဲ့နှစ်ဆနဲ့နှစ်ဆုံးတွေမှာတော့အိမ်တော်ကြီးမှာနည်းနည်းလေးကြိုးစားပါ။နှစ်လေတွေမှာတော့အားကောင်းတယ်။တို့တော့စိုးစိုးဝိုင်းဖြစ်ပေါ်တာမျိုးမဟုတ်ပဲနဲ့ကျွန်တော်တို့ဒီတစ်လပိုင်းနဲ့လေးလပိုင်းခြားမှာတနင်္ဂနွေသားသမီးတွေကလုပ်ငန်းကိစ္စလူမှုရေးကိစ္စတွေငွေကြေးကိစ္စတွေမှာကိုယ့်အိမ်တော်ဘက်နဲ့ကိုယ်နဲ့အငင်းကုန်အတိုက်ခံအနေချင်းဖြစ်ရတတ်ပါတယ်။ဒါဟာကျွန်တော်တို့တစ်လပိုင်းနဲ့လေးလပိုင်းကြားမှာဖြစ်ပေါ်မဲ့အခြေအနေပိုင်းခြားပေါ့။ငွေကြေးကိစ္စကြောင့်လူမှုရေးကိစ္စကြောင့်ကိုယ့်ရဲ့အိမ်တော်ဘက်နဲ့ကိုယ်နဲ့ကြားထဲမှာနားလည်မှုသဘောထားချင်းကွဲလွဲမှုတွေတွေ့ကြုံလာရမယ့်အခြေအနေပိုင်းခြားတစ်ခုဖြစ်တယ်။ထို့ကြောင့်အဲ့ဒီနားလည်မှုသဘောထားကွဲလွဲမှုတွေကိုကျွန်တော်တို့အကောင်းဆုံးကြော်ဖြတ်နိုင်မယ်ဆိုလို့ရှိရင်ကျွန်တော်တို့ကိုယ့်ရဲ့ကံကောင်းခြင်းတွေလာမယ့်ကျွန်တော်တို့ဒီလေးလပိုင်းနဲ့၈လပိုင်းကြားထဲမှာရရှိလာနိုင်ပါဒါကြောင့်မို့တနင်္ဂနွေသားသမီးအိမ်တော်တွေတွေကကျွန်တော်တို့လုပ်ငန်းကိစ္စပြုလုပ်မယ်လူမှုရေးကိစ္စပြုလုပ်မယ်အိမ်တော်ရေးကိစ္စညပတ်သက်ပြီးပြုလုပ်မယ်ဆိုလို့ရှိရင်ကျွန်တော်တို့ဒီနှစ်အလယ်ပေါ့နော်၄လပိုင်းနဲ့၈လပိုင်းကြားမှာပြုလုပ်မယ်ဆိုရင်အမတန်အားကောင်းနေတဲ့ချိန်ဒီပိုင်းခြားတစ်ခုဖြစ်လို့ကိုယ့်ရဲ့မိသားစုတွေနဲ့ခရီးသွားတာမျိုးတွေခရီးထွက်တာမျိုးတွေနဲ့ပတ်သက်ပြီးတော့တွေ့ကြုံလာရတတ်ပါတယ်နောက်တစ်ခါပြတ်တောက်နေတဲ့အဆက်အသွယ်တွေပေါ့နော်ကိုယ့်ရဲ့အိမ်တော်မက်နဲ့ကိုယ်နဲ့ပြတ်တောက်နေတဲ့အဆက်အသွယ်တွေပြန်လည်ပြီးတော့ရရှိလာနိုင်တဲ့ချိန်ဒီပိုင်းခြားတစ်ခုဖြစ်တယ်
มาอยากพูดเนี่ยยัดตีได้โอ้กูเนี่ยไอ้น้องแบบกูเนี่ยมีดาวสุรินเนี่ยตุกุช่วยอะไรมีเนี่ยปัตตาบิตรวยจงรามเชนีไปชาติคุปเชเดไม่ใช่ป้องในห้องในเนี่ยเปลี่ยนเลยเพื่อส่งตัวอะไรมีเนี่ยปัตตาบิตรอาเก้าในเนี่ยเชนีไปชาติคุปเชปะเลยนี่กงเนี่ยไปช้ามาหรอไอ้น้องยี่มาโชคชินเนี่ยเงี้ยเชปอลาได้ปะเลยถ้าเล่จันนรุเด็กละบ้านชาดีมาไอ้น้องยี่กิจสายเนี่ยปัตตาบิโรเนเน่ลีกยูไซปุตรอดอลูกันเองเนี่ยเช่นเช่นจินามุเนี่ยปัตตาบิโรอาเก้าเนี่ยไอ้น้องเป็นดอกก้ามีมีดอกก้าเซฟุ่นเนี่ยตัวเจ้ามือดีไอ้น้องยี่กิจสายมาโมลูละอันเด็กน่าเสียดายแค่ลีดีเนี่ยเงี้ยจงด้วยหลายอะไรเนี่ยกูเลี้ยงกูมีอะไรบ้างมั่งพี่บุได้แม่จะเซ็งดูดีเจ้าเนาะแต่ชาโร่ไม่มาแต่ชาโร่ยาวเจ้าแต่ชาโร่ดูดีเจ้าไอ้น้องยี่กิจสายมาโมลูละอันเด็กปรีบข
ုံလာမဲ့တစ်နှစ်တာပိုက်ချဖြစ်ပါတယ်ဝန်ထမ်းတွေအနေနဲ့ဒီ2022ဟာကိုယ့်အတွက်အခက်ခဲကိုအကြီးမားဆုံးကြော်ဖြတ်ရမယ့်လအပိုင်းချဖြစ်ပါတယ်တစ်လပိုင်းနဲ့လေးလပိုင်းကြားမှာမမျှော်လင့်ထားမဲ့အလုပ်ပြုတ်တာမျိုးတွေအလုပ်ထွက်တာမျိုးတွေလုပ်ငန်းကိစ္စတွေနဲ့ပတ်သက်ပြီးတော့အခက်ခဲဖြစ်ပေါ်တာမျိုးတွေနဲ့ပတ်သက်ပြီးတွေ့ကြုံလာမယ်လုပ်ငန်းပေါ်မှာအဆင်မပြေမှုပေါင်းစုံနဲ့ကြော်ဖြတ်ရမယ့်နှစ်ပိုင်းချဖြစ်တယ်။ဒါဝန်ထမ်းတော့လည်းကောင်းအပြင်လုပ်ငန်းလုပ်နေတဲ့လူတော့လည်းကောင်းတိုက်တဲ့လူပဲဖြစ်ဖြစ်ပေါ့နော်။ဒီတစ်လပိုင်းနဲ့လေးလပိုင်းကြားထဲမှာတော့ဒီအခြေအေးကိစ္စတွေနဲ့sorry ဝန်ထမ်းရေးရာကိစ္စတွေနဲ့ပတ်သက်တဲ့အပိုင်းမှာတော့ခက်ခက်ခဲခဲပင်ပင်ပန်းကြော်ဖြတ်ရတတ်တယ်။ကိုယ့်ဘက်ကဘလောက်ပဲလှုပ်ပေးလှုပ်ပေးဘယ်တော့မှကိုယ့်ရဲ့လုံဆောင်မှုတွေပေါ်အတိမတ်အပြုတ်မခံရမယ်နဲ့အထက်လူကြီးတွေရဲ့ဖိနှိပ်ခြင်းလက်အောင်ငယ်သားတွေရဲ့ပုံငန်းချင်းတွေကြားထဲမှာကျွန်တော်တို့အလုံးလောက်ရတာစိတ်ကျဉ်ကျပ်စွာနဲ့လောဆောင်မဲ့အချိန်ဒီအပိုင်းခြားတစ်ခုဖြစ်ပါတယ်ကိုမတိလိုက်တဲ့ကိစ္စကိုနားမလည်တဲ့ကိစ္စတွေမှာပြဿနာဖြစ်လာရတာတွေကိုဖြေရှင်းပေးရတာမျိုးတွေနဲ့ပတ်သက်ပြီးတွေးကြုံလာတတ်တယ်တခါတခါလုပ်ငန်းသွားဖို့တော့မှကိုမှစိုးရိမ်ပူပန်မှုများစွာနဲ့အလုပ်သွားတာမျိုးတွေတွေးကြုံလာတတ်ပါတယ်ဒါကြောင့်မို့တသိန်းကလေးသာသမီဝန်ထမ်းနေအနေနဲ့ကတော့ကျွန်တော်ဒီတစ်လပိုင်းနဲ့လေးလပိုင်းခြားတဲ့မှာအခက်ခဲဆုံးအပင်ပန်းဆုံးကာလတစ်ခုကိုကြော်ဖြတ်ရတတ်ပါတယ်အဲ့တော့ကျွန်တော်တို့လာမယ့်ကျွန်တော်လေးလပိုင်းနဲ့ရှစ်လပိုင်းခြားမှာဝန်ထမ်းရေးရာကိစ္စတွေနဲ့ပတ်သက်ပြီးဟောကြားပေးရမယ်ဆိုရင်စိတ်ပိုင်းဆိုင်ရာနဲ့ပတ်သက်ပြီးတော့စိတ်ပီစီမှုများနေတယ်ပထမဖြစ်လာတဲ့လအတိုင်းပဲလအနေမှာစိတ်ပီစီမှုတွေများနေတယ်အလုလုချင်းစိတ်ကျွန်တော်တို့ပျောက်ဆုံးနေတတ်တယ်ဒါမှအလုထွက်ပြီးတော့တခြားလုပ်ကိုပြောင်းဝယ်တခြားလုပ်ကိုရွှေ့မယ်ဆိုပြီးစဉ်းစားတာမျိုးတွေနဲ့ပတ်သက်ပြီးတွေးကြုံလာမယ်လူတော်များရတာမလို့လုပ်ငန်းကိစ္စတွေမှာကျွန်တော်တို့နည်းနည်းလေးကမောက်ကမားတွေဖြစ်ပေါ်လာပြီးတော့လုပ်ဖို့ကြံပတ်တွေနဲ့နားလည်မှုသဘောထားချင်းတွေကွဲလွဲနေတတ်တယ်အဲကျွန်တော်နှစ်ကုံနဲ့အပိုင်းခြားမှာတော့ဝန်ထမ်းရေးရာကိစ္စတွေမှာမလိုလားအပ်တဲ့လူတွေရဲ့တွေးထိုးလှုပ်ဆောင်မှုတွေကိုယ့်ရဲ့အားနည်းချက်ကိုဖိနှိပ်ပြောဆိုတာမျိုးတွေကိုယ့်ရဲ့အားနည်းချက်ကိုထုတ်ပေါ်တာမျိုးတွေကြောင့်လုပ်ငန်းကိစ္စတွေမှာတော့တော်တော်ကြီးဒီနှစ်တစ်နှစ်တာလုံးမှာဝန်ထမ်းရေးရာတွေမှာတော့တော်တော်ခက်ခက်ခဲခဲပင်ပင်ပန်းပန်းအဲကျွန်တော်တို့ကြိုးစားတတ်ပါတယ်နောက်တစ်ခါဒီနှစ်ကုံနဲ့အပိုင်းခြားမှာအထူးဂရုပြုရမှာတော့လူပေါင်းမှတ်တတ်တယ်လုံလောက်ွယ်မှာလူပေါင်းမှားမှုကြောင့်သူ့လုပ်တဲ့ပြဿနာကိုဖြေရှင်းရတယ်အသူ့ကြောင့်ကိုဂုံတက်နိုင်လို့သူ့ကြောင့်လည်းကိုဂုံကျနိုင်တယ်ပေါ့နော်ဆိုတော့ဂုံတက်ဖို့တော့မရှိဘူးပေါ့နော်ဒါကြောင့်အပေါင်းသိမိတ်ဆွေရွေးပေါင်းပါဒီ၈လဘိုင်းနဲ့၁၂လဘိုင်းကြားမှာအပေါင်းသိမိတ်ဆွေတော်တော်ကြီးကျွန်တော်တို့ရွေးပေါင်းမှရတယ်အပေါင်းသိမိတ်ဆွေမှားမယ်ဆိုရင်နာမည်ပါပြတ်သွားနိုင်တယ်အဲ့ဒါနည်းနည်းလေးဝန်ထမ်းတွေကိုယူဆဖို့တော်တော်လေးပဲအဲ့တော့ဝန်ထမ်းတွေအနေနဲ့ကံကောင်းနေတဲ့ကျွန်တော်တို့အရာပေါ့ဒီနှစ်တစ်နှစ်တာလုံးပါအဲ့တော့လိန်မော်ရောက်အားကောင်းတယ်ဗျာအဖြူရောက်အားကောင်းလေဗျာအစိမ်းရောက်အားကောင်းလေဗျာခဏအပြည့်ပြောမယ်ဆိုနံပါတ်3အားကောင်းလေကျွန်တော်နံပါတ်9အားကောင်းလေနံပါတ်4အားကောင်းလေဗျာရတရားနေနဲ့လူတန်းကျင်နေဆိုလို့ရှိရင်တော့ကျွန်တော်တို့လမ်းပြင်တာမျိုးသနားဆောက်တာမျိုးလမ်းဖောက်တာမျိုးညောင်ထောက်တာမျိုးစသဖြင့်ပေါ့နော်အတော်လာခက်ခဲနေတဲ့နေရာတွေကိုကျွန်တော်တို့ပြင်ဆင်ပြီးတော့ဒီသနားထိုးတာမျိုးတွေမြေပြင်တာမျိုးတွေနော်ပြီးသွားတဲ့အခါကျကျွန်တော်တိမ်ဝင်လန်းတဲခင်းတာမျိုးတွေဟာကိုတနှစ်တာအတွက်ကောင်းမွန်တဲ့ရတရားကောင်းနေဖြစ်ပါတယ်ဒါကြောင့်မို့အရေးရတဲ့ပင်ကြီးစိုက်မယ်လမ်းပြင်းတဲ့ထဲမှာကုတူပါမယ်ကိုအိမ်ရှိမြေဖို့တာမျိုးတွေနဲ့ပတ်သက်ပြီးတွေ့ကြုံလာမယ်เนาะဒီလိုမျိုးလေးတွေပြုလုပ်မယ်ဆိုရင်ကိုတော့ကံကောင်းမှုတွေရရှိစေပါတယ်လို့ကျွန်တော်အနေနဲ့သုံးသပ်ပေးရင်းနဲ့တနင်္ဂနွေသားသမီးတွေတစ်နှစ်တာဒီမှာပဲရန်တာခွင့်ပြုပါကိုရဲ့တစ်နှစ်တာမှာရှောင်ရဆောင်ရလေးတွေသိရှိပြီဆိုလို့ရှိရင်အကောင်းဆုံးတစ်နှစ်တာကိုကြော်ဖြတ်နိုင်ပါစေလို့ဆုမွန်ပေါင်းတောင်းပေးလိုက်ပါတယ်